Hello, Mila. ကျွန်တော်ဒီ channel လေးကိုပေါ့ကျွန်တော် ကျွန်တော်အချိန်သိမ်းမရသွားတာလို့ပေါ့နော်ဒါလေးအတွက်တောင်းပန်ပါတယ်လို့ဖြစ်စီတော့ ตัวจะเป็นซีเหรอป่ะตัวเปียวซีเนี่ยตัวบริสเตอร์ทาเลยป่ะเนาะเฉยเตยจะจ้ะแล้วตัวเอ๊ะเนี่ยตอกจานี้หลุขึ้นเลยจนถึงน่ะตอกจานี้ซอรี่จ้ะบรีนี่จ้ะบรีนี่มาตัววายเลไล่อะพอยเมนต์เชิญเลยเดี๋ยวเซนนี่นี่จ้ะเราเมียฟงเซอร์ป่ะฟงเซอร์ยอดตาเนี่ยโหสะเบ้งมาตัวหลุป่ะเนาะโหบริสวายเลยบริสดิปิ๊ดถั่วตัวเลยป่ะวายเลยเนี่ยปิ๊ดถั่วตัวเลยสรุป เสียฟงเนี่ยมาตัวจ้ะอ๋อเดี๋ยวเราไม่ซูแล้วป่าวป่ะเนาะโหเนเน่ปะปะหลอกไปเนี่ยขึ้นแล้วป่ะเนาะอะไรสรุปดิเกเรนจ้ะเราหยอกเลยหยอกแล้วบ่รู้ผิดตาเลยสรุปดิบรีสดิก็ดิชื่อตัวเลี้ยงหลอกป่ะเข้าใจอ่ะเลี้ยงหลอกป่ะจุ๊ดถั่วตัวจ้ะถั่วตัวเลยสรุปจุ๊ดถั่วลุนี้บาขึ้นนี่แล้วเนี่ยซวยชาเลยตัวปิ๊ดถั่วนี่ไปเออสรุปดิฉันเราตัวอยู่เนี่ยซ็อกเก็ตดิป่ะอยู่เนี่ยฮะนี่จุ๊ดถั่วน
ဆိုတော့အဲ့ဒါတည်းကတော့ကယ်လို့ရသွားတယ်အဓိကပြောချင်တာကလေဒီအခုတွားချိုးသွားတာတည်းဆိုရင်ပေါ့နော်စပိန်စီလိုမျိုးအာဂဇာပေါ့နော်စပိန်စီရဲ့အာဂဇာအခုဆိုကျွန်တော်ဒီမြန်မာပြည်မှာရန်ကုန်မှာဆိုပေါ့နော်ကျွန်တော်တွေ့ရတဲ့ဟာဒီ delivery ပို့တဲ့ညီကိုရှိမယ်ကျွန်တော်တွေ့ရတဲ့ဟာပြီးတော့ဒီခုနပြောတဲ့စပိန်စီရဲ့ညီကိုရှိမယ်ပေါ့နော်အဲ့လိုမျိုးဝါသနာရစီရဖြစ်ဖြစ်အဲမေးစီတို့အလုတ်အရာစီရပဲဖြစ်ဖြစ်ပေါ့နော်စပိန်စီရဆိုရင်ဆက်စိတ်ထဲမှာပေါ့နော်ပြန်အနေနဲ့ပြန်နေမိတာတကယ်ကြီးတော့ပေါ့ patient ကအဲတော့ mouth gap ပေါ့လို့ဒီအဆုတ်ကလေးပေါ့တော့မှတက်တာ mouth gap လို့ဟာမျိုးတွေတက်တာဥပမာဖြင့်ကျွန်တော်လက်ဝိတ်ထိုးတဲ့အင်္ဂါတို့ American football တို့ basketball တို့လိုမျိုး contact sport တွေမှာတုံးတဲ့ mouth gap တွေတက်ထားတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးဆိုရင်တော့သူမတော်တဆပြုတ်ကျသွားရင်တော့ခုနပြစီမှုတော်တော်လေးများနေတော့မှာပေါ့မဖြစ်ဘူးလို့ပြောတော့မို့ဒါပေမဲ့တော်တော်ကြီးနေတော့မှာပေါ့နော်အဲဆရာစဉ်းစားမိတာတခုပေါ့နော်အဲ့ဒါလေးတခုစဉ်းစားမိတယ်အဲ့လို့ဆိုတော့သမီးတော်တော်များများတော့ခေါင်းဆော helmet ကတော့အားလုံးဒီပါဆောင်ကြတာတော့ဆရာသိတယ်ဒီခု YouTube မှာလည်းသူစပိန်ဝါသနာရှင်အကိုတွေလည်းတွေ့တယ်သူတို့ဆိုလည်းခုနပြောတဲ့ဒီ helmet တွေအကုန်ဆောင်းထားကြတယ်ဒါပေမဲ့ပေါ့နော်ဒီပဇက်မှာတက်ထားတဲ့ဒီ mouth guard တွေပါတက်ထားရင်သူတို့တော်ပိုများကာကွယ်ပေးနိုင်မှာပေါ့နော်ဟိုစပိန်ကကျတော့ဟိုမဖြစ်နဲ့ဖြစ်ဖို့ဖြစ်သွားပြီဆိုရင်လည်းတော့ဟိုအရန်အန်တီးများနိုင်တယ်ပေါ့နော်ဒီခါမှကျတော့ခေါင်းပိုင်းလောက်ပဲသူကဟိုလုတ်ပေးနိုင်တယ်ဆိုတော့အမ်ဆရာထင်တာဒီစပိန်စီရဲ့ဒီညီကိုရင်းနေနေပေါ့နော်ဖြစ်နိုင်တယ်လူမျိုးနီးစိုက်တာတောက်စီကန်းတွေမှာလူမျိုး mouth gap လို့ဟာမျိုးလေးနည်းနည်းအမစားပေါ့နော်အပြော့ရဲဟာတော့မတုံးနဲ့နည်းနည်းမာရဲဟာတော့ထိန်းထားနိုင်မယ့်ဟာပေါ့ဒါအဲ့ဒီ mouth gap မှာလည်းတော့ thickness တွေရှိတယ်ကျွန်တော်နည်းပြောတာလေးရှင်မာတာရှင်မီလီမီတာနဲ့ခွဲထားတာပေါ့နော်အဲ့လိုမျိုးဟာမှာနည်းနည်းမာတာလေးတော့မာတာလေးတက်ထားပြီးဆိုဥပမာဖြင့်အခုတိမိခိုင်းပြီးဆိုတော့နည်းနည်းအပြင်းအလာ impact ကိုသူကဟိုကောက်ွယ်ပေးနိုင်တာပေါ့နော်အဲ့လိုဆိုတော့အဲခု message ရေးမှာလဲ Nicole ရေးမှာလဲဒီလိုမျိုးဆရာတို့ခုဆရာတို့ပြောတဲ့အဲခု Spain C ရတဲ့ Spain C ပြီးတော့အလုပ်လုပ်ရတာပဲဖြစ်ဖြစ်ဝါဇနာရ Spain C ရတာဖြစ်ဖြစ်မိမိကိုကောက်ွယ်နေနေအမ်အဲ့လိုမျိုး mouth guard လေးတက်ဖို့အကြံပြုချင်ပါတယ်။ဒါတော့ message နီးစက်ဆေးကမ်းမှာမေးကြည့်ပါတော့။လုတ်ပေးလာပေါ့။လုတ်ပေးပြီးအဲ့လိုလုတ်ပြီးတော့ mouth guard လေးတက်အဲ့လိုဆိုတော့ဟိုအန်ဒီလေးကင်းတယ်။အခုတော့ခလေးလေးဆိုအခုကျွတ်ထွက်သွားတာလူကြီးသွားတယ်ကြီးပဲ။လေချောင်းတော့ကျွတ်ထွက်သွားတော့ဒီခလေးနဲ့အနေနဲ့ကဟိုကျွန်တော်တော့ပြန်ဆိုင်မလား။ဒါမှ implant ထည့်မလားဆိုတော့မိခွန်ကြီးနောက်ဆက်တဲ့မိခွန်ကြီးဖြစ်သွားတယ်။ဟိုမလွတ်လားအပ်တဲ့တုံကြားစရိတ်တွေမလွတ်လားအပ်တဲ့ပြဿနာတွေဖြစ်သွားတယ်ပေါ့နော်။ဒါလေးအဓိကဆရာမဖြစ်စေချင်လို့ဒီဗီဒီယိုလေးလောက်အချင်းဖြစ်ပါတယ်ဒါဆရာ personal feeling နဲ့လည်းအများကြီးဆိုင်တယ်ဗောနော်ဒီဗီဒီယိုလောက်တဲ့ဟာတော့ဘယ်လိုမဖြစ်စေချင်လဲဒါကြောင့်မလို့ဒီဗီဒီယိုလေးကိုလည်းတငယ်ချင်းနေရှင်လဲဒါလေး share ပေးပါအဲ့လိုမျိုး idea လေးပေးတဲ့အနေနဲ့ပေါ့ share ပေးပြီးတော့နောက်ဆိုဒီ set လို့ရအောင် market လေးတက်လို့ရအောင်ဟိုတိတ်လည်းအရင်ကြီးမကုန်ပါဘူးဆရာထင်တာလေဆရာတို့
သဘောတရားကတော့ခုနကသွားညှိတက်တဲ့ခုန retain လို့ပုံစံမျိုးပါပဲ mouth gap ပုံစံမျိုးအတက်ရတဲ့ဟာလေးတွေကလေအဲ့လိုမျိုးဟာလေးဆိုတော့ကုန်ကြစိတ်လည်းနေမယ်ဟိုလုံးရရပါတရားနည်းလောက်ဆိုပြီးပါတယ်စိတ်ကနေပါလေဒါပုံစံယူပြီးလုံးရုံပဲဆိုတော့လေဒါကြောင့်မလို့အဲမိတ်ဆွေတို့လည်း view site ပါ spin scene နဲ့ view site ကိုအကြံပြုချင်ပါတယ်အဲ့လိုဆိုတော့အဲဒါလေးပြောရင်းနဲ့ပဲကျွန်တော်ဒီ video လေးမှာအဆုံးသတ်လိုက်ပါရနော်အဲ့လိုဆိုတော့နားထောင်ပေးတဲ့အားလုံးကျေးဇူးများတင်ပါတယ်